နေ့ဒီမှာမြန်မာမိသားစုတွေပေါ့နော်တနည်းအားဖြင့်တော့ family of god ဖခင်ရဲ့မိသားစုဝင်တွေနဲ့ပြန်ပြီးတော့တွေ့ဆုံခွင့်ရတာဖခင်ရဲ့ကျေးဇူးတော်ကြောင့်ပါပဲနော်အဲ့ဒီမိသားစုတွေထဲမှာပဲအခုနတရားပြီးတရားနှုတ်ဆက်သွားတယ်မြန်မာပြည်အရရကရောက်လာတဲ့ကျွန်တော်တို့လိုပဲဧည့်သည်တွေပေါ့နော်နောက်ပြီးတော့ဒီမှာလဲရှိတဲ့ပုံကိုယ်တွေအားလုံးကလဲတနည်းအားဖြင့်တော့လောကဧည့်သည်တွေပါပဲအခုနနောက်ဆုံးတန်းမှာတော့နော်ရန်ကုန်မြို့မှာရှိတဲ့ကရင်ချမ်းဥလူနီလန်အန်ကယ်အန်တီတဲ့မိသားစုတွေလဲအခုနမိတ်ဆက်ကြတာကျွန်တော်ကြားလိုက်ရတဲ့အခါမှာကျွန်တော်အနေနဲ့ကတော့တကယ်ကိုကိုယ့်ရဲ့မိသားစုဆွေမျိုးသားချင်းတွေနဲ့ပြန်တွေ့ရတာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဖခင်ကတော့နော်ရန်ကုန်ကရင်ချမ်းဥလူနီလန်ဖြစ်ပါတယ်နော်ဇာဥပခင်တနည်းအားဖြင့်သူ့ရဲ့ငယ်နာမည်ကတော့ Douglas Montgomery လို့လည်းခေါ်တယ်နော်နောက်ပြီးတော့ကျွန်တော်ရဲ့မိခင်ကတော့တနည်းအားဖြင့်မြောင်းမြသိန်လာရွာနော်ပူကင်းဖခင်ရတော့စကောကရင်ကျွန်တော်ကတော့လော်အော်လဲကင်းပေါ့နော်ဘာဖြစ်ဖြစ်ဒီနေ့ကိုယ့်ရဲ့မိသားစုတွေနဲ့ပြန်ပြီးတော့တွေ့ဆုံတဲ့အခိုက်မှာနော်ကျွန်တော်နဲ့အတူပါလာတဲ့ခုနဆရာကြီးအော်ကက်စတရာကျွန်တော်ရဲ့အကူကြီးပါပဲဘုရားရဲ့အမှုတော်မြတ်ကိုနှစ်ပေါင်း30လောက်ထမ်းဆောင်လာတဲ့အခါမှာเนาะစားအစချင်း1982ခုနှစ်ကတည်းကကျွန်တော်အနေနဲ့ဘုရားရဲ့အမှုတော်မှာသင်ဥဆရာအနေနဲ့အလုံးကြည့်မိတိုင်းเนาะတီတာလန်းထဲမှာအဲ့ဒီလန်းလေးကွာမှာရှိတဲ့အဲ့ဒီဘုရားကျောင်းလေးထဲမှာเนาะတီတာရုပ်ရှင်ဝဲဟိုနောက်ဖက်မှာရှိတဲ့ဘုရားကျောင်းထဲမှာရှင်းတင်ကျွန်တော်တာဝန်ကျတယ်အဲ့ဒီချိန်တုန်းကဆိုရင်ကျွန်တော်တို့အကူကြီးတွေပေါ့နော်ဆရာအော်ဂက်စတက်တို့နော်ဆရာအောင်သဲညွန်းတို့ဒီမှာသူတို့အဖွဲ့နဲ့အတူအမြဲတမ်းနော်ဆရာရော်ဘင်ခိုင်တို့နော်ကျွန်တော်စိတ်ကြီးခနောင်တို့သမရကန်းကြီးနော်အဲ့ဒီဘက်မှာခရုစိတ်နော်ဘုရားရှင်ရဲ့ဧဝံဂေလိသတင်းစကားတွေကိုလိုက်ပြီးတော့အတူတူလိုက်ပြီးတော့ဖြန့်ချီတယ်လိုက်ပြီးတော့ဟောပြောတယ်တက်သေးခံတယ်ဝေငှခဲ့တယ်အခုတော့စင်ကာပူမှာပြန်ပြီးတော့တွေ့ရတဲ့ခါမှာကျွန်တော်အကူကြီးနဲ့เนาะပြီးခဲ့တဲ့ဗုဒ္ဓဦးနေတော်ကတော့ဒီ cell group လေးမှာသွားပြီးတော့ပါဝင်တဲ့ခါမှာကျွန်တော်ကိုခေါ်ဖိတ်တဲ့ခါမှာကျွန်တော်အနေနဲ့ယေရှုတင်တယ်ဒီမှာရှိတဲ့မိသားစုတွေနဲ့တွေ့ဆုံတဲ့အခိုက်เนาะခုနလည်းဆရာမတူကလည်းတက်တည်ခံသွားတယ်ခွာရည်တွေလည်းအင်မတန်မှကောင်းတယ်အယံခွန်အားရတယ်ကျွန်တော်တို့တော့တချင်းလေးတွေအားဆိုရင်တကယ်ကိုနောက်ဆူသွားတဲ့တချင်းနံပါတ်1နံပါတ်2ဓမ္မတချင်းလေးတွေသိပြီးတော့ဝိညာဉ်ခွန်အားရတယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာလဲเนาะတနည်းအားဖြင့်ဖျားရှင်ရဲ့သားသမီးတွေတို့တော့ဇာတန်ကတော့ဒီနေ့စုံစမ်းခြင်းတွေအခက်အခဲတွေဒုက္ခတွေပြဿနာတွေနဲ့စင်ကာပူမှာနေလို့ဒီအခက်အခဲတွေပြဿနာတွေနဲ့မတွေ့ရဘူးလို့မအောင်မင်းနဲ့เนาะလှိုင်းလုံးကဲသို့တလိမ့်မီးတလိမ့်တော့လာမှာပဲဗာစာရာသူ့ရဲ့အချိန်ခဏပဲရှိတော့တာသိတယ်ဒါကြောင့်မလို့အဲ့ဒီလိုလှိုင်းလုံးဆိုလာတလိမ့်မီးလာလို့ရှိရင်နောက်တလိမ့်ရတော့ဆက်လာအောင်မှာပဲเนาะကျွန်တော်နေနဲ့ဒီစုံစမ်းခြင်းတွေအမျိုးမျိုးခံရပြီမဲ့လို့ကျွန်တော်တို့ရဲ့အသက်တာမှာဘုရားရှင်ကတော့မတတ်နိုင်တော့အမှုမရှိပါဘူးเนาะကျွန်တော်တို့လုံးဝခြေကုံလက်ပန်းကြတဲ့အချိန်မှာဘုရားရှင်အတွက်ကတော့သာမညပဲတဲ့ကျမ်းစာထဲမှာเนาะဘုရားအတွက်သာမညပဲစာလုံးရေးစပဲရှိသေးတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာမှာစုံစမ်းခြင်းတွေဘလောက်ပဲတွေ့ရတွေ့ရကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အခြေအနေတွေဟာဆိုလို့ရှိရင်အမြဲတမ်းအပြုံးလေးတွေနဲ့เนาะဒီနေ့ဘုရားကျောင်းကိုရောက်လာတဲ့အခါမှာအဝမှာတခါတည်းသင်ဥဆရာတွေဆရာမတွေအသင်းလူကြီးတွေ
အသင်းတော်ဒီအသင်းတော်မယ်ဒီနော်ဝိုင်းပြီးတော့လက်ဆွဲနှုတ်ဆက်ကြတယ်ကျူစုကြတယ်ဒီ church bulletin စာရွက်လေးတွေပေးတယ်နော်အပြုံးလေးတွေတွေ့တဲ့ခါမှာအယံကျေနပ်တယ်နော်ဒီမှာရောက်တဲ့ခါမှာလည်းဒီမှာပရိသတ်တွေအားလုံးရဲ့အပြုံးလေးတွေတွေ့တဲ့ခါကျေနပ်တယ်ဒါကြောင့်အခုချိန်မှာဆိုလို့ရှိရင်ကျွန်တော်ကိုအမြဲတမ်းတခြင်းအားဖြင့်ပါရမီဖြစ်ပေးနေတဲ့ဒေါနီနီရှင်သာနေပြီးတော့အပြုံးပန်း you can smile ဆိုတဲ့တခြင်းလေးနဲ့ဒီဆိုပြီးတော့ဂုဏ်တော်ချီးမွမ်းပေးပါမယ်မင်္ဂလာပါဘုရားရှင်ကျေးဇူးတော်များကြောင့်ဒီမှာရှိသောချစ်တော်ညီကိုဘုံတော်မများနဲ့လာရောက်ပြီးတော့မိတ္တဟာရဖွဲ့ရတော့အခွင့်ပြုသောကြောင့်ဘုရားရှင်နမတိကျေးဇူးတင်ပါတယ်။ဆိုမဲ့တခြင်းလေးကတော့အပြုံပန်းလေးတခြင်းဖြစ်ပါတယ်။လောကရဲ့လေစိတ်ပျက်စရာတွေဝမ်းနည်းစရာတွေကြေကွဲစရာတွေပြည့်နေပါတယ်။ဘုရားရှင်ကလေအဲ့ဒီအောက်မှာပြည်လေးနေဖို့ကျွန်တော်တို့အလိုတော်မရှိပါဘူး။အဲ့ဒီအောက်မှာနေလို့ရှိရင်လည်းဘသူမှပြုံးနိုင်နေမှာမဟုတ်ပါဘူး။ဘုရားသခင်ကဘုရားသခင်ပါလို့ရှိရင်လေပြုံးနိုင်မယ်ဖြစ်ပါတယ်။ဘာကြောင့်မလို့လဲဆိုတော့အဲ့ဒီအခက်ခဲတွေပြဿနာအထက်မှာဘုရားသခင်ကထိုင်နေတဲ့ထိုင်နေတော်မူသောကြီးမြတ်တဲ့အသက်ရှင်တဲ့ဘုရားဖြစ်တော်ကြောင့်ဖြစ်ပါတယ်။အဲ့ဒီဘုရားသခင်နဲ့အတူသွားလာတော်သူဟာအစဉ်ပြုံးနေနိုင်မည်ဖြစ်ပါတယ်။တချီလေးနောက်ထောင်တဲ့အခါမှာခွန်အားယူကြရအောင ਸੇ ਯੇ ਜਿੰ ਦੇ ਪੇਲੇ ਲਾਈਂ ਗਏ ਮਿਆ ਲੋਨਾ ਚਿੰ ਸਵਾਬੀ ਯੈਕ ਖ ਟੈਕ ਖ ਲੋਨੇ ਲੇ ਆਯੋਂ ਊ ਯੇ ਅਲਿੰ ਯਾਉ ਮਾ ਪੂ ਸਵੇਵਾ ਨੇ ਜਿਆ ਬੇ ਖਾ ਮਿਆ ਮਟਵੀ ਯਾ ਵਾ ਪਿਓ ਸ਼ਵਿਨ ਜਿਆ ਬਬਾ ਬੋ ਮਾ ਜਿੰ ਨਾ ਜਿਆ ਸ਼ਾ ਮਟਵੀ ਲੇ ਅਤੇ ਬਵੇ ਮਾ ਜਿੰ ਨਾ ਅਪਿਓਂ ਪੰ ਪਵਿੰ ਗਾအမောင်းကပါလွန်လူနေလေရှစ်စရာအပြုံးလေးတွေမြေထားရှိမယ်ဒီကပါလူသာဝိုင်းပေကစွန့်ထားကြလေကွယ်ကိုရောရှင်ကအပြုံးရိတ်ကလေးနဲ့စီကြိုမယ်နှွေမပွင့်နေအရေးတွေလို့တစ်ချိန်မှပြောင်းလွင်ငါပြိုင်ပြိုင်စီကြမြေရည်တွေမလို့ပါကဘာပေါ်မှာကျင်နာစရာရှာမတွေ့လေအသေးဘဝမှာကျင်နာအပြုံးပန်းပွင့်ကနေမိသာအမောင်းကဘာလွမ်းလို့နေလေချစ်စရာအပြုံးလေးတွေအမြဲထားရှိမယ်ဆင်းရဲခြင်းတွေပေလဲလိုင်းကြီးမြားလိုနာခြင်းစွာပင်ရိုက်ခတ်တိုက်ခတ်လို့နေလေအာယုံဦးရဲ့အလင်းရောင်မှပူဆွေးဝါနေစရာပဲခါမြားမတွေ့ရပါပျော်ရွှင်စရာကဘာပေါ်မှာခြင်းနာစရာရှာမတွေ့လေအသေးဘဝမှာခြင်းနာအပြုံးပန်းပွင့်ကအမောင်းကမလွမ်းလို့နေလေချစ်စရာအပြုံးလေးတွေအမြဲထားရှိမယ်ဒီကဘာလူသာဝိုင်းပေကစွန့်ထားကြလေကွယ်ကိုရောရှင်ကအပြုံးရင်ကလေးနဲ့စီကြိုမယ်နှွေမပွင့်တဲ့အရေးတွေလို့တစ်ချိန်မှပြောင်းလွင်ငါပြိုင်ပြိုင်စီကြမြေရည်တွေမလို့ပါကဘာပေါ်မှာကျင်နာစရာရှာမတွေ့လဲအသေးဘဝမှာကျင်
ဒီနေ့ကတော့ကျွန်တော်တို့ဝဲတော်မင်္ဂလာနေ့လည်းဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ခုနကြမ်းကြက်ကလေးကိုကျွန်တော်ယူလိုက်ခြင်းဖြစ်ပါတယ်เนาะဆရာမဖတ်သွားပြီးပါပြီဖိလိပ္ပိခန်းကြီးနေ့ငယ်9မှာယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းရှိစေကြလောယေရှုခရစ်၌ရှိသောထိုစိတ်တော်ဆိုတာဘာလဲ အခန်းငယ်9နေ6ခုနှစ်8ဆက်ဖတ်လိုက်ပါเนาะကျွန်တော်တို့မဖတ်တော့ဘူးအဲ့လိုဆက်ဖတ်လိုက်မယ်ဆိုရလို့ရှိရင်ဘယ်လိုတွေ့ရလဲဆိုတော့ကျွန်တော်တို့ကိုယ်ွယ်တဲ့ဘုရားကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားเนาะကယ်တင်ရှင်ဘုရားပါပဲဘုရားတကာတို့ရဲ့ဘုရားကောင်းကင်ရွှေပုံရွှေနာနေပြီးတော့ သူ့ရဲ့နှိမ်ချတဲ့စိတ်နေစိတ်သားเนาะဒီကဘာလောကကိုအပြစ်ကြောင့်တခါတဲ့ဒုက္ခရောက်နေတဲ့ဒီကဘာလောကယောသူကြွဆင်းလာခဲ့တယ်လူစားတိကမွေးဖွားခဲ့တယ်ကျွန်တော်တို့နှစ်တိုင်းနှစ်တိုင်းခရစ်စမတ်ရောက်တိုင်းမှာခရစ်တော်မွေးဖွားခြင်းပြဇာတ်တွေတွေ့ရတယ်เนาะနွားစခွက်လေးထဲမှာနှိမ်ချစွာနဲ့ လာမွေးဖွားခဲ့တယ်မွေးဖွားပြီးတဲ့အခါမှာကြည်စမ်းလောကမှာသူဖန်ဆင်းခဲ့တဲ့လူသားတွေเนาะသူယောဂဝေဒနာကုပေးတယ်မျက်စိကန်းနေတဲ့သူတွေမျက်စိမြင်အောင်လုပ်ပေးခဲ့တယ်အဲ့ဒီပုံကိုယ်တွေတည်ခြင်းကနေပြန်ရှင်ပြန်ထမြောက်အောင်လုပ်ပေးခဲ့တယ်ပုံကိုယ်တွေလူသားတွေရက်ဆက်လိုက်ကြတာခရစ်တော်ဘုရားကို เนาะพั้นไล่တယ်ကျွန်တော်ဒီနေ့ပွဲတော်မင်္ဂလာရဲ့အနှစ်သာရအထိမ့်မှเนาะခရစ်တော်ကယ်တင်ရှင်အသွေးတော်နဲ့လာဝဲပြီးတော့ကယ်တင်မဲ့ကယ်တင်ရှင်ဘုရားကိုသူတို့ဖန်ဆီးလိုက်တယ်ဖန်ပြီးတော့မလုပ်ကြလဲဘုရားတော့လူစားတိကံကြွဆင်းလာတဲ့ဘုရားကိုသူတို့တခါတဲ့မျက်စိကိုပိတ်လိုက်တယ် စတွေးထွေးတယ်စဉ်းစားကြည့်ပါเนาะပါရိုက်တယ်ဟောဆံဘုသူပြောလဲမိကွန်မင်းဖျားဆိုရင်မင်းသိရမယ်เนาะဘာမှမတုံ့ပြန်ဘူးဖျားရှင်ရဲ့မေတ္တာတလောက်တော့မှဖြစ်တာမိကွန်မင်းဘယင်ဆိုပြီးလာစမ်းဟဲ့တခါတဲ့တရဖူဘယင်းနေမှာစောင်းတဲ့ရွှေတရဖူတော့မဟုတ်ဘူး စူးတရဖူကိုဇွက်ကနေဆောင်းချပေးလိုက်တယ်เนาะအရှိအလယ်ပိုင်းမှာရှိတဲ့စူးအင်မတန်မှတခါတဲ့ကြီးတဲ့စူးတခေါက်မစ်ရှင်နရီဆရာကြီးအဲ့ဒီစူးကိုယူလာပြတယ်မြန်မာပြည်မှာအိုးအကြီးကြီးပဲเนาะအဲ့ဒီစူးဟာဆိုလို့ရှိရင်တစ်ချက်စူးလိုက်ပြီဆိုရင်အာတပတ်လောက်အပြားတက်တာပဲအဲ့ဒီစူးဟာဆိုလို့ရှိရင် တခါတဲ့လှုပ်ထားတဲ့တရဖူနဲ့ခေါင်းပေါ်မှာဇွက်ကနေဆောင်းပေးလိုက်တယ်စဉ်းစားကြည့်ပါသွေးတွေစီးကြလာတယ်နောက်ပြီးတော့မပါလို့သေးလဲလက်ဖွားနှစ်ဖက်ကိုလည်းတန်နဲ့တန်ကြီးတက်နေတဲ့တန်ချောင်းကြီးနဲ့ရိုက်ထက်လိုက်တယ်အဲ့ဒီတန်ဆိုတာကတော့တန်ကြီးတက်နေတဲ့တန်ဆိုတာမိနစ်ပိုင်းတော်တွင်းမှာပဲမေးခိုင်ဖို့ဝင်ပြီးတော့သေဖို့ပဲရှိတော့တယ်နော်ခြေထောက်နှစ်ဖက်ကိုလည်း တန်နဲ့ရိုက်ထက်လိုက်သေးတယ်ရောမစစ်တယ်ရစ်ဆက်လိုက်တာရစ်ဆက်လိုက်တာဖျားရှင်ဟာဆိုလို့ရှိရင်တလောက်သူ့ရစ်ဆက်တဲ့ပုံကိုယ်တွေကိုအိုးပါသူတို့မသိပြီပြုလုပ်ခဲ့တာသူတို့အပြစ်ကိုခွင့်လွတ်ပါခွင့်လွတ်ပါဆုတောင်းပြီးတော့မှ
ကျွန်တော်မျိုးရဲ့အသက်ကိုကိုတော့အလိုရှိမှဆိုရင်ရုပ်သိမ်းတော်မူပါတက်တော်ဆုံးပြီးတော့နောက်ဆုံးသီမသီယောမစစ်သားလာပြီးတော့သူ့ကိုနဘေးကိုလှန်နဲ့ထိုးကြည့်လိုက်သေးတယ်သူ့ရင်နဲ့ရင်နဲ့တခါတည်းစီးကြလာတဲ့ခါမှတကယ်သေးပြီနော်ကယ်တင်ရှင်ဖခင်ရဲ့မြစ်တာယေရှုခရစ်နဲ့ရှိသောသူစိတ်တော်ဒီနှုတ်နိုင်လည်းရှိစေကြလောဒီနေ့ပွဲတော်ယူမဲ့ညည့်ရမှာဆိုလို့ရှိရင်ခွင့်လွတ်ချင်းသာမရှိဘူးဆိုရင်တော့ဒီကဘာအောင်မှာမလွယ်ပါဘူးကျွန်တော်တို့လည်းဖျားရှင်ရဲ့ခွင့်လွတ်ချင်းသာမခံစားရဘူးဆိုရင်တော့ဒီနေ့ထာဝရအသက်ဆိုတဲ့စုလက်ကတော့အဝေးကြီးဖြစ်နေပါမယ်နော်ဒီနေ့အင်္ဂလန်တိုင်းပြည်မှာခရစ်မတ်ပါတီပွဲတစ်ခုမှာနော်ခရစ်မတ်ပါတီပွဲတစ်ခုမှာဆိုလို့ရှိရင်စာရေးဆရာကြီးနှစ်ယောက်ဝီလျံသက်ဂရီးနဲ့ချားလ်စ်ဒီကင်အဲ့ဒီပုဂ္ဂိုလ်နှစ်ဦးပါဆိုလို့ရှိရင်သူတို့အစာမကြေတာကြာပြီ။ဘာကြောင့်လဲဆိုတော့စာရေးဆရာဖြစ်တဲ့အခါမှာတယောက်နဲ့တယောက်တိုက်ခိုက်ပြီးတော့စာတွေရေးသားထားတဲ့အတွက်မခေါ်နိုင်မပြောနိုင်အမုန်းပွားနေတယ်။ဒါနဲ့အဲ့ဒီခရစ်မတ်စ်ပါတီမှာရောက်တဲ့အခါကျတော့သူတို့နှစ်ယောက်တွေ့တဲ့အခါမှာနော်သူတို့နှစ်ယောက်တွေ့တဲ့အခါမှာဝီလျံတက်ဂရီးယာဆိုလို့ရှိရင်သူ့ရဲ့မိတ်ဆွေစာရေးဆရာမိတ်ဆွေကြီးเนาะချားလ်စ်ဒီကင်ကိုသွားပြီးတော့ဖဲ့ပြီးတော့တောင်းပန်တယ်မိဘမှငါရေးသားမိခဲ့တဲ့အမားတွေရှိခဲ့မယ်ဆိုရင်ငါခွင့်လွတ်ပါတငယ်ချင်းမျက်ရည်မျက်ခွန်းနဲ့သူ့ကိုဖဲ့ပြီးတော့တောင်းပန်တယ်အဲခရစ်မတ်ပါတီမှာဒါနဲ့အဲ့ဒီစာရေးဆရာနေရပါဆိုလို့ရှိရင်တယောက်နဲ့တယောက်တကားတဲ့မျက်ရည်ကျပြီးတော့ငိုပြီးတော့ဖက်ပြီးတော့သူတို့ရဲ့အပြစ်တွေကိုတောင်းပန်ခွင့်လွှတ်ပြီးတော့เนาะပျော်ရှင်စွာနဲ့အဲ့ခရစ်မတ်ပါတီမှာသူတို့အစားအစာတွေစားတောင်းပြီးတော့ပြန်သွားကြတယ်ပြန်ပြီးတော့တပတ်လဲကြအောင်အဲ့ဒီနေရောက်တရားတယောက်ဝီလျံသက်ဂရီးဆိုတဲ့ပုဂ္ဂိုလ်ပါဆိုလို့ရှိရင်အုံနောက်သွေးကြောပြပြီးတော့တည်ဆုံးသွားတယ်။သူ့ရဲ့ funeral မှာဆိုလို့ရှိရင်သူ့ရဲ့မိတ်ဆွေ Charles Dickens ဆိုလို့ရှိရင်လာပြီးတော့เนาะသူ့ရဲ့ယုတ်ကလပ်ကိုဂူသွင်းတချူကာနီးမှာမျက်ရည်တွေကြာပြီးတော့ဩပြန်စဉ်းစားမိတယ်။သူ့တယောက်နဲ့တယောက်သားဆိုလိုမျိုးခွင့်လွတ်ခြင်းသာမလုပ်ခဲ့ဘူး။မတောင်းပန်ခဲ့ဘူးဆိုရင်တော့သူ့ရဲ့အပြစ်ကိုတော့ဖရားတော့ခွင့်လွတ်မှာမဟုတ်ဘူးဒါကြောင့်မလို့မျက်ရည်ကျပြီးတော့အချိန်မီပဲအချိန်မီပဲသူ့ရဲ့မိတ်ဆွေရဲ့ရုပ်ကလပ်ကိုကြည့်ပြီးတော့သူ့အနေနဲ့တကယ်ကိုကြည်ကွဲခဲ့ရတယ်အချိန်မီတယောက်နဲ့တယောက်တောင်းပန်ခွင့်ရတဲ့အတွက်လဲကြီးစုတင်ခဲ့တယ်ကြီးစုတင်ကြတယ်ကျွန်တော်ဒီနေ့ကဘာဝမှာဆိုလို့ရှိရင်ခရစ်တော်ဘုရားတော်မေတ္တာပြခဲ့ပြီးပြီနော်မေတ္တာပြခဲ့ပြီးပြီဘလောက်တော်မှနှိမ်ချခဲ့သလဲဆိုတာကျွန်တော်အလုံးသိပါတယ်သူ့ရဲ့တပည့်တော်တွေကိုနောက်ဆုံးလက်ဝါးကားနေမော်တက်ခါနီးဂျာသပတိနေ့ညမှာဆိုရင်ယေရုရှလင်မြို့အထက်ခန်းမှာခေါ်ပြီးတော့ပွဲတော်မူဝင်ခင်မှာနော်ပွဲတော်မင်္ဂလာမစားခင်မှာတခါတဲ့တပည့်တော်တွေရဲ့ချီကိုတယောက်ပြီးတယောက်ခရစ်တော်ကစီးပေးခဲ့တယ်ပေတရုကလက်မခံချင်ဘူးလက်မခံလို့မရဘူးခရစ်တော်ကပေတရုကိုလည်းစီးပေးတယ်ဘယ်လိုပြောခဲ့လဲရှင်ကခရစ်ဝင်ခန်းကြီး73မှာဖတ်ကြည့်ပါငါအရှင်ဖြစ်လက်သခင်ဖျားဖြစ်လက်သင်တို့ရဲ့ချီကိုငါစီးမယ်ဆိုရင်သင်တို့လည်းအချင်းချင်းစီချီကိုစီးရမယ်တဲ့တနည်းအားဖြင့်ဆိုလိုချင်တာကဘာလဲငါဆိုလို့ရှိရင်အရှင်ဘုရားသခင်ဖြစ်လက်မင်းတို့ရဲ့ခြေထောက်ကိုစေးတယ်เนาะမင်းတို့ကိုเนาะအမျိုးမျိုးเนาะခွင်လွတ်ပြီးတော့ငါလမ်းပြခဲ့တယ်ဒါကြောင့်မလို့မင်းတို့လည်းဒီနေ့တယောက်နဲ့တယောက်ခွင်လွတ်ခြင်းအပြည့်အဝနဲ့ဂီးဆက်ကြပါเนาะဒီအရာတွေကိုမင်းတို့သိတဲ့အတိုင်းကြည့်မယ်ဆိုလို့ရှိရင်
ကောင်းကြီးမင်္ဂလာရမယ်ဆိုပြီးတော့ယောဟန်ခရစ်ဝင်ခန်းကြီး73မှာဖော်ပြထားပါတယ်ဒါကြောင့်ဒီနေ့ခရစ်တော်ရဲ့စိတ်နေစိတ်ထားကျွန်တော်အားလုံးပွဲတော်မူငင်မှာကျွန်တော်ရယူပြီးကြပြီလားနော်ရယူဖို့ဆန္ဒရှိကြသလားယောဟန်ခရစ်ဝင်တစ်ခုလုံးအခန်းကြီး1ကနေ71ထိဖတ်ကြည့်မယ်ဆိုရင်ခရစ်တော်ရဲ့စိတ်နေစိတ်ထားတွေအားလုံးကိုသူအချစ်ဆုံးတပည့်တော်ရှင်ယောဟန်ကပေါ်ကျူးခဲ့တာတွေ့ရတယ်အခန်းကြီးတစ်ကိုကျွန်တော်ဖတ်ကြည့်လိုက်ပါအငယ်35လောက်မှာဘလို့တွေ့ရလဲခရစ်တော်ဖြတ်လာလာတွေ့တဲ့ခါမှာရှင်ယောဟန်ကဤလောကရဲ့အပြစ်ကိုစောင့်သွားသောသူတငယ်ကိုကြည်ပါ Behold the Lamb of God ခရစ်တော်ဤလောကရဲ့အပြစ်ကိုစောင့်သွားတဲ့စင်ကာပူနိုင်ငံရဲ့အထိမ်းမှချင်းသေးကြီးကိုကြည်ပါလို့မပြောဘူးเนาะချင်းသေးကြီးဆိုရင်တော့ခရစ်တော်ဘယ်လိုဖြစ်မလဲအာတစ်ချိန်လုံးဟောင်းနေမှာเนาะအခုကတကယ်နှိမ်ချတဲ့သိုးတငယ်လေးသိုးတငယ်လေးเนาะသိုးတငယ်လေးနဲ့ပုံဆောင်ထားတယ်သိုးတငယ်လေးလေးများအမွှေးညံ့လည်းမအော်ဘူးเนาะသူများသူ့ကိုတတ်လဲငြိမ်ငြိမ်လေးပဲခံပေးတယ်เนาะသူတငယ်လေးနဲ့နိုင်ရှင်သားတယ်ခရစ်တော်ရဲ့နှိမ်ချခြင်းဟာတမန်ကျမ်းစာထဲမှာเนาะ Behold the Lamb of God ဘုရားသခင်ရဲ့သူတငယ်ကိုကြည်ပါစဉ်းစားကြည်ပါဒါကြောင့်မလို့ကျွန်တော်အရင်နဲ့အထူးသဖြင့်ဥလူနီလမ်းမှာနေသွားတဲ့ကျွန်တော်ရဲ့အဖိုးသူ့ရဲ့နာမည်ကတော့ဥမောင်ကြီးလို့ခေါ်တယ်နော်တခြားနာမည်ကတော့ Mr. CH Montgomery ပေါ့နော် Sister Montgomery လို့လည်းခေါ်တယ်သူ့အနေနဲ့အရင်တော့ကတော့အင်္ဂလိပ်စစ်တပ်မှာ engineer လုပ်ခဲ့တယ်ဆိုတော့တံတားတွေစောက်လမ်းတွေဖောက်ပေါ့နော်အဲ့ဒီအလုပ်ကိုလုပ်တယ်သူ့စီမှာကျွန်တော်အလုံးမှာသင်ယူစရာရှင်းနစ်လုပ်ခဲ့စဉ်အခါတုန်းကနေ့တိုင်းအဖိုးအိမ်ကိုသွားလဲတယ်အဖိုးနဲ့စကားပြောတယ်သူဆောက်ခဲ့တဲ့စကိုင်းတရာကြီးအကြောင်းသူကျွန်တော်ပြောပြတယ်တရက်တရက်သူပြောလို့မဝဘူးเนาะနောက်ပြီးတော့စစ်တောင်းတရာအာဂျိုးဗျူပိုက်တွေသူဘလို့ဆောက်ခဲ့တယ်အင်ဂျင်နီယာဆိုတော့သူပြောပြတယ်မမောနိုင်မပန်းနိုင်ကျွန်တော်လည်းသွားသွားနားထောင်ပေးရတယ်သူ့ကိုအဖို့ပြုတ်ပေးရတာ哦เนาะသူ့ရဲ့ဘဝမှာဆိုလို့ရှိရင်ကျွန်တော်တို့အများကြီးသင်ငန်းစာပေးသွားတယ်ဘလို့သင်ငန်းစာပေးသွားလဲဆိုတော့အင်္ဂလိပ်စစ်တပ်မှလုံနေတဲ့အခါမှာဂျပန်တွေကမြန်မာပြည်ကိုဝင်လာတယ်အဲ့လိုဝင်လာတဲ့ချိန်မှာတခါတည်းဦးမောင်ကြီးကျွန်တော်ရဲ့အဖွားဒေါ်ချင်းစင်ရတော့เนาะဟိုးအညာเนาะသူကတော့ဗမာနဲ့တရုတ်ကပြားပေါ့เนาะအညာအောင်လံရောက်ခါနီးเนาะတမိုင်လောက်လို့တဲ့ရထောင်ဆိုတဲ့ရွာအဲ့ဒီရွာမှာသူ့ရဲ့ဇာတိချက်မြုပ်ဆိုတော့ကဲဂျပန်တွေဝင်လာပြီဆိုတော့ငါအမျိုးကြီးစီမှာတို့သွားပြီးတော့ခိုလုံရအောင်နင်းကလည်းသူ့ရဲ့ခင်မွန်းတယ်ဟိုမင်းကလည်းအင်္ဂလိပ်စစ်တပ်မှာလုတ်ခဲ့တယ်ဆိုတော့နင်းနဲ့ဘူသွေးလေးကလည်းအစိတ်သားလောက်ပါတယ်ဆိုတော့เนาะဘူသွေးလေးကလည်းဗြိတိရှသွေးလေးကလည်းအစိတ်သားလောက်ပါတယ်ဆိုတော့ကဲလာတို့ထွက်ပြေးအောင်အဲ့ဒီမှာရထောင်ရွာမှာသွားပြီးတော့ခိုလုံးနေတဲ့အချိန်မှာကျွန်တော်အဖွားရဲ့မောင်ဝန်းခွဲတွေအိမ်သားမှာပဲနေတယ်ကိုကအာကိုတကြီးနဲ့မိသားစုဆွေမျိုးတွေစီမှာသွားပြီးတော့ခိုလုံးနေတဲ့အချိန်မှာဂျပန်စစ်တပ်ကိုသွားပြီးတော့တို့လိုက်တယ်တူလိုက်ပြီးတော့ဂျပန်စစ်တပ်ကကဲအင်္ဂလိပ်စစ်တပ်မှလုတဲ့ဦးမစ္စတာ CH Montgomery တော့ဦးမောင်ကြီးသူတို့လာဖမ်းသွားတာပေါ့ဖမ်းသွားပြီးတော့ဘယ်ကိုခေါ်သွားလဲဆိုတော့ဟိုးမော်လမြိုင်နော်တေမင်းတမန်ယထာလန်နော်မင်းကအင်ဂျင်နီယာမဟုတ်လားအင်ဂျင်နီယာဆိုတော့မင်းကိုတို့ခိုင်းမယ်ဆိုပြီးတော့ဘလို့ခိုင်းလဲလူတစ်ချောင်းပေးလိုက်တယ်လူချောင်းပေးရထားလမ်းဖောက်ဖို့
จ้าเขยริโอทุเรตีเอตีเอโอ้นิบุดอเรมาทุเรทุเรทุทุเนี่ยเวลวาเลยเนาะบ้ามาไม่รู้ว่าทุเลวาตีเออะไรมาจะท้าเราทุทุเจ้าเขยริโอทุยทุยเนี่ยเมื่อสินาล่ะเมื่อสินาล่ะตัวเมื่อสินซีไปว่าเลยแต่เมื่อตัวเมื่อสินซีเรียบรู้เมื่อสินซีเรื่องเราไม่ดีเมื่อเราโดนโดนโดนกวยตัวเลยกันตัวเลยเนาะเมื่อไม่มีทุกข์ใจว่าอยากตัวอะไรข้ามาญี่ปุ่นสิทธิ์ก็เกะอุโมงค์จี้อาตุชินสังคมมีลิบเองดูแล้วก็ไม่ช่วยท่านไหนมุเนาะตัวสุรุชินอะไรช่วยได้ยังเปลี่ยนไปมาคุยมีนคู่มาตัวบิดอปิดท่าไรเดไอ้ลูกปิดท่าไรเดข้ามาจันโอเย่ไอ้ไอ้พูเย่ดูดีเอาว่าสุรุชินดูอีตัวเลยดูอีตัวเลยมาอุลีไปลูกปิดท่าเลยแต่เนี่ยจูจังดูเปียวเปียวเลยเปียวเปียวเราด่าส่วนอะกูอะดอรู้ว่าเป็นมาชีเดเลยยะทองเนาะเอาหน้ายาวขนาดนี้ทำไมเรามาชีเดยะทองสุดเลยอยู่มาชีเดถ้าสุดจะนอนไล่พยานปูไปไหมพยานบีร์ปูไปเลยครับมาอะไรอยู่เอายาวตัวเลยแต่ไม่รู้มีลงนั่นลงว่าหรอการตัวบีบอยาวได้ครับมาจะนอนอพวาสุรุษินจะนอนอภีเนี่ยมองหน้ามังงายาวเนาะมองหน้ามังงายาวอะไรมาตุนาบิวสยามารีสยามุนีพิเดติตุแล้วกันจุ้มวิสังชาวเขราเนาะตาดมีงายเอาก็ที่มาจันโอ้ยอดอรีจันโอ้ภีเอญีมารีอามารีดอมอริงโนดอนูริงโนดอกเตอร์เทลมาโนเนาะอะไรปกูเรียวตุตาดมีเรียวบาลูไปเลยสุดหรอฮินยุ่ยฮินยุ่ยส่งเนาะอะไรมาบ้านเนี่ยไล่บีโรยุ่ยบีโรเตียงเตียงซีฮินยุ่ยส่งฮินยุ่ยส่งสุบีโรไล่ยองบีโรตาดมีงายเอาก็ฉันเอาพี่เนี่ยมองหน้ามาเลยจุ้ยมือส่งเข้าเขยเลยไอ้ลุงเนี่ยจะไปเนี่ยเปลี่ยนทัวร์ไปอ่ะอังกฤษเดียเปลี่ยนเวลาเปลี่ยนอ่ะไอ้ที่เชียงมาอังกฤษบูจูจีอ่ะตู้เพื่อนอะไรเนี่ยไอ้ที่ยังท้องอยู่ยาวอะไรเปล่าตู้จิกอาร์จีเนี่ยตันี่มาสูงสิยาวอะไรขาอะไรสินชาอะไรสินชาลาบีโร่จันโอ้ยอภูชีเรียนยาวตัวไล่ลาเลยไล่ลาบีโร่ปาลามีเลตีลามิสเตอร์ซีเอชมังกามรีเนี่ยคิมยาวูเลตตูเรียลูดีชีเรียตัวจันโอจาร์เนาะอังกฤษสิตามาลลลูเคเรตเวอันนี้ลูเรียวจันโอตีจินเนี่ยเปียบยาอันนี้ลูเรียวจันโอรู้ตีรันเปียบยาวลาบีฮะไอ้นามาเวชีไอ้โบกูเรียเนาะอภัยมองนี่อกูดิเนาะไอ้น้ำมาเวชีเลยฉันว่าผัวตัวรู้ไม่รู้เปล่าเลยไอ้อังกฤษตาบุจจิโอมาลูกบ้านเนี่ยฉันว่ารู้ยังตาวะเดียวเนี่ยเดียวขึ้นลุยามีตาวะแต่ยาสีเนี่ยลูกว่าพยาสีมาพยาก็จัชลูกมาแต่เจ้าไม่รู้ฉันว่าน้ำมันไม่เปลี่ยวพยาสีเนี่ยแต่เนี่ยอังกฤษบูจูจีอาบลูเซบิโอเลยคิมยาอตุยมะมานเนเรดิลูซิเนาะดิดุติยากบาซิอตุยมาซูชิพยาก็ไอ้บิโอนี่เด้ไม่ติจีฮันซองนี่เด้จนเราโกเตียซีนไคนี่ดาเด้เนาะพยาอะดาลิไอ้บิโอนี่เด้ฮะบลูลุ้มเลยไอ้นี่เฉยมาซูชิจนเราเยอภูวะลงมาไม่เปียวมิโนเจสุเตมาเร่ง้าวลาบิโรจิชูราเนาะมิโนอีซีดาเปียมาเนาะที่อักงารู้ว่ารอคริสเตียนนี่สรอกเนาะควินลูกแม่ดาวว่าดูดาวเมคริสต์ดอร์ออกมาควินลูกแค่ราเนาะดูว่าดีเชิงมาเดียวเนี่ยเดียวควินลูกเบเชิงมาควินลูกมาเลยเปียมิโรพยองพยาเร่ข้ามาน่าสงสารุมาแต่ไหนน้องเนาะตุรุสาซีอารีเต้าซีอารีไปซานีปีบิโรตุรุเปียนตัวเร่ไอ้ที่เชียงนี่ซาบีโรอพวายมองนี่กูเดียจนอพูได้บีโรจิสุตินเนี่ยจิสุตินนั่นล่ะจนอพูเนาะไอ้เบียวตัวเรติไอ้ที่อุลุนิลามาน่าสงสารไอ้เบียวตัวเรติเนาะ1987มาตัวไอ้เบียวตัวเรติเชียงที่
သူတို့အမြဲတမ်းစားစရာတွေတောက်စရာတွေလက်ဆောင်တွေသူတို့အမြဲတမ်းရန်ကုန်မှာသူတို့တဲတဲလာပေးတာတွေ့ရတယ်ဒါပါလေခွင့်လွှတ်ခြင်းသဘောတရားဒါကိုကြည့်ပြီးတော့ကျွန်တော်အဖိုးကကျွန်တော်သွားတယ်ကျွန်တော်ဘယ်လိုပြောလဲဆိုတော့ငတ်မြီဒီချိန်မှမတို့ခရစ်တော်ရဲ့ခွင့်လွှတ်ခြင်းတရားကိုတို့လက်တွေ့မကျင့်သုံးဘူးဆိုရင်တို့ဘယ်ချိန်မှကျင့်သုံးမှာလဲဒါပေမဲ့ဝမ်းနေဖို့ကောင်းတာကျွန်တော်ခီးသွားရင်းနဲ့နော်အဲ့ဒီအောင်လံကျွန်တော်အဖွာတို့ရဲ့မိသားစုတွေရှိတဲ့နေရာကိုသွားရင်းနဲ့ရွှေပန်းတော်နယ်ဘက်ကိုကျွန်တော်ရောက်သွားတယ်ရွှေပန်းတော်နယ်ရောက်တဲ့အခါမှာဖခင်နှောက်ကျွန်တော်သွားတွေ့တယ်အဲ့ဒီဖခင်နှောက်ပါဆိုရှင်ငယ်စဉ်ကတည်းကသူတို့ရံဖြစ်စကားများပြီးတော့တယောက်နဲ့တယောက်မခေါ်မပြောနိုင်အောင်မုံတီးနေကြတယ်နော်မုံတီးတဲ့အခါမှာတခါတည်းဘလောက်တော်မှာဆိုသူတို့သားသမီးမြေဆွေစီမျိုးဆက်တယောက်နဲ့တယောက်မခေါ်ပြောနိုင်ကြဘူးဒီဖခင်နှစ်ယောက်ကြောင့်တလောက်မုံတီးနာကြီးနေတာတနည်းကြတော့သူတို့အိမ်ကြီးကြီးနေပါပဲဖခင်တူပါဆိုရှင်ဖျားနာတယ်အိယာထဲမှာလဲနေရတာတွေ့တဲ့အခါကျတော့ဟိုဘေးအိမ်ကပုဂ္ဂိုလ်ဖခင်ကြီးဟာစဉ်းစားတယ်ငါတို့တယောက်နဲ့တယောက်မခေါ်မပြောဖြစ်နေတာကြာပြီ။တားစင်ပြေးဆက်ဖြစ်နေပြီ။မဖြစ်ဘူး။သွားတောင်းပန်မှာပဲဆိုပြီးတော့သူလည်းအခုဖျားနေဖျားနေတယ်ဆိုတော့သွားပြီးတော့တောင်းပန်ရမယ်။အဲ့ဒီဖျားနေတဲ့သူ့ရဲ့ရံဘက်ကြီးအဲ့ဒီအိမ်ကိုသူကတဲ့သွားတယ်။လေကားပေါ်တဲ့ပြီးတော့သူ့ရဲ့အခန်းထဲမှာကတင်းပေါ်မှာသူကလဲနေတာကိုတွေ့တဲ့အခါကျတော့တငယ်ချင်းငါရဲ့အပြစ်တွေကိုခွင့်လွှတ်ပါ။ငါမျိုးတောင်းပန်တယ်။အနုညွတ်တောင်းပန်တယ်။နော်။ဒုနည်းအောင်အဲ့လိုဖြစ်နေတဲ့ခါမှာသားတွေသမီးတွေအမီးတွေမြစ်တွေလဲမပြောနိုင်မခေါ်နိုင်အောင်ဖြစ်နေကြပြီ။ဒါနဲ့နော်မိရဲ့အပြစ်ကိုလည်းငါခွင့်လွှတ်တယ်။ငါရဲ့အပြစ်ကိုလည်းမခွင့်လွှတ်ပါ။ပြောတဲ့ခါမှာအိယာထဲမှာဒါတကယ်နော်။အိယာထဲမှာတခါတည်းလဲနေတဲ့ဖခင်ရဆိုရှင်ဘာမင်းဘာပြောတာလဲမိရဲ့ပြစ်ကိုခွင့်လွှတ်ဖို့ပြောတာတော့မှန်နေတဲ့ငါရဲ့ပြစ်ကိုမင်းကခွင့်လွှတ်အောင်ငါမိ့ကိုပါလုပ်ခဲ့လဲဟာဒေါသတွေထွက်ပြီးတော့တယောက်နဲ့တယောက်လုံးဝเนาะတယောက်နဲ့တယောက်ကတော့စတွေပြန်ဖြစ်ပြီးတော့နောက်ဆုံးသူတို့နှစ်ယောက်ရဲ့ဖြစ်ပြရဆိုရှင်เนาะငါသေလို့ရှင်လဲငါအတုပမင်းလာမချနဲ့မင်းသေလဲငါလာမချဘူးเนาะငါလုံးဝလိုက်မပို့နိုင်ဘူးနော်အဲ့လောက်ထိဖြစ်ပြီးတော့နောက်ဆုံးအဲ့လိုမျိုးအခြေအနေမျိုးနဲ့ဏိဂုံချုပ်သွားတာတွေ့ရတယ်နော်ဒါတကယ်ဖြစ်ဖြစ်ကျွန်တော်ပြောပြတာဒါကြောင့်မလို့ဒီနေ့ခွင့်လွှတ်ခြင်းသာမရှိခဲ့ရင်နော်ယေရှုခရစ်၌ရှိသောထိုစိတ်သဘောကိုသင်တို့၌လည်းရှိစေကြလောပတ္တကာသူတငယ်လေးခရစ်တော်ယေရှုနော်ဤသီလလူမျိုးတွေလက်ထက်တုန်းကနှစ်ပေါင်း430လောက်အီဂျစ်တိုင်းပြည်မှာကျုံခံနေရတယ်။ပတ္တကာပွဲရဲ့အစပွဲတော်မင်္ဂလာရဲ့ဘလို့ဖြစ်ပေါ်လာလဲဆိုတဲ့အကြောင်းထွမြောက်ချမ်းခန်းကြီးစနစ်မှာကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာဒီပတ္တကာသူတငယ်လေးနဲ့ပတ်သက်ပြီးတော့နောက်ဆုံးအီဂျစ်တိုင်းပြည်အဂရုတိုင်းပြည်ကနေထွက်ခါနီးနောက်ဆုံးညမှာဘုရားသူတို့ညွှန်ကြားချက်တစ်ခုပေးတယ်။မင်းတို့မိသားစုတစုမှာနော်သူတငယ်လေးတကောင်အခါမလဲတဲ့သူတငယ်လေးတကောင်တတ်ပြီးတော့ထွက်လာတဲ့အသွေးကိုမင်းတို့ရဲ့အိမ်တကားဝဘယ်ဘက်မှာတစ်ချက်ညာဘက်မှာတစ်ချက်ဟိုးအပေါ်ထုတ်တန်းမှာတစ်ချက်နော်တုတ်ရမယ်တုတ်ပြီးတော့အဲ့ဒီသူတငယ်လေးကိုအယိုးလည်းမချိုးနဲ့ဘာမှမလုပ်နဲ့နော်กินရမယ်အကောင်လိုက်กินရမယ်กินပြီးတော့ဘာနဲ့စားရမလဲဆိုတော့အဲ့နေ့နော်အီဂျစ်တိုင်းပြည်ထွက်ခါနီးနောက်ဆုံးကြမှာခါတဲ့အရွက်နဲ့နော်ခါတီးတဲ့အရွက်နဲ့စားရမယ်နော်စားတဲ့အခါမှာလဲဘလို့အနီထားနဲ့စားရမလဲဆိုတော့ဖနအစင်သိဝတ်ထားကပတ်လဲပတ်ထားနော်ကပတ်ပတ်ထားနောက်ပြီးတော့အသက်ကြီးရွယ်ကိုတည်းကတောင်ဝေးရှိတယ်တောင်ဝေးအဲ့ဒီတောင်ဝေးကိုလဲအစင်သိဘင်းနာမလက်နဲ့ကင်တာကင်တာပြီးတော့
အဲ့ဒီတိုးတငယ်လေးကိုစားပါစားပြီးတာနဲ့အဲ့ဒီနေ့ညတကောင်ရံချိန်မှာပဲအီဂျစ်တိုင်းပြည်ကနေခါနန်ပြည်ကိုသူတို့ကျွံဘွားကနေလွတ်မြောက်ပြီးတော့ခရီးစားထွက်ရတယ်နော်ဒီဖြစ်ပျက်လေးကသူတို့နောက်ပိုင်းမှာဆိုလို့ရှိရင်အဇုမပွဲဆိုပြီးတော့အဲ့ဒီပတ်တကာတိုးတငယ်လေးကိုစားတဲ့ပွဲကိုခေဆက်ဆက်သူတို့ကျင်းပခဲ့တယ်ကျင်းပကျင်းပကျင်းပပြီးတော့သူတို့အီဂျစ်တိုင်းပြည်ကနေလွတ်လပ်ရေးရတဲ့နေ့ထွက်ခွာခဲ့ရတဲ့နေ့သူတို့ကျင်းပပြီးတော့နောက်ဆုံးခရစ်တော်ဘုရားကြွလာတဲ့နိစင်လ14ရက်နေ့မှာဆိုလို့ရှိရင်အဲ့ဒီပတ်တကာတိုးတငယ်လေးကိုတတ်ပြီးတော့ပူဇော်မဲ့အချိန်မှာခရစ်တော်ဘုရားဆိုလို့ရှိရင်လက်ဝါးကားတိုင်းမှာလာပြီးတော့အသေးခံခဲ့တာကိုတွေ့ရတယ်နော်အဲ့ဒီချိန်ကနေစပြီးတော့ကျွန်တော်ခရစ်ရနေနော်တိုးတငယ်လေးကိုပူဇော်စရာမလိုတော့ဘူးခရစ်တော်ကဟိုကပါဦးလေးကအာရန်အေဝအပြစ်လုပ်ကြတဲ့ကခါတယ်အာရန်ကိုတိုင်းနော်တိုးတငယ်လေးကိုတာပြီးတော့ပူဇော်ခဲ့ရတယ်ခေဆက်ဆက်အဲ့ဒီချိန်မှာရစ်ပူဇော်ခြင်းနေအားလုံးချုပ်ကျင်းသွားတယ်ဗိမာန်တော်ရဲ့ကလကာကြီးကဟိုအထက်ကနေအောက်နှချမ်းကွဲသွားတယ်အမှုပြီးပြီခရစ်တော်ဗျာနော်သူကိုယ်တိုင်လာပြီးတော့ဒီမှာလောကမှာကျွန်တော်ကျမတို့ရဲ့အပြစ်ကြွေးကိုအသွေးတော်နဲ့လာဆက်ခဲ့ပြီ။ဒါကြောင့်မလို့အဲ့ဒီအရာကိုကျွန်တော်တို့ဒီနေ့ခရစ်တော်ဘုရားဘလို့ပြန်ပြောင်းပေးလိုက်လဲဆိုတော့နော်ကျွန်တော်တို့လည်းဒီနေ့တနည်းအားဖြင့်အီဂျစ်ပြည်လို့ခေါ်တဲ့အေဂရုတိုင်းပြည်လို့ခေါ်တဲ့ကျွံဘဝအနေနဲ့ဒီကမ္ဘာလောကကြီးမှာကျွန်တော်တို့စာတန်းကချုပ်နှောင်ထားတယ်။ဒါလက်ခံလားလက်မခံလားတော့မပြောတတ်ဘူး။နော်ဆာမနကကျွန်တော်တို့ချုံနှောင်ထားတယ်ဒီကဘာကြီးမှာတနည်းအားဖြင့်ကျွန်တော်ကျွန်အပြစ်ရဲ့ကြေးကျွန်နေနဲ့အပြစ်ရဲ့လက်အောက်မှာကျွန်တော်တို့မွေးကလေးကလူဝဇာတိပဂတိစိတ်နဲ့ကြီးပြင်းလာကြတာပဲเนาะဇာတိပဂတိစိတ်နဲ့ဒေါသတွေလောဘတွေမောဟတွေเนาะစံစာဖတ်ရင်ဖတ်ရင်နဲ့ဒေါသထွက်လာတယ်เนาะကျွန်တော်ဇနီးဆိုရင်လည်းအဲ့လိုပဲတခါလေသူ့သားသမီး၃ယောက်ရှိတယ်ဆိုတော့เนาะစံစာဖတ်ရင်နဲ့ဆုတောင်းရင်နဲ့တခါလေဒေါသတွေထွက်ထွက်လာတယ်เนาะမူမမှန်တဲ့အခါကျတော့ဒါကြောင့်မလို့ဒီမှာဆိုလို့ရှိရင်ဒီနေ့အပြစ်ရဲ့ချုပ်နှောင်မှုအောက်မှာကျွန်တော်တို့ကျွံဘွားအပြစ်ရဲ့ကျွံဘွားကနေမကြမီကျွန်တော်တို့ထွက်ခွာရတော့မယ်เนาะဒါမှမဟုတ်ဒီပွဲတော်မင်္ဂလာဆိုတာဒါအထိမ့်မှတ်ပဲเนาะမကြမီဒီအပြစ်ကဘာကြီးတွေကနေဟိုးထာဝရအိမ်တော်ကျွန်တော်သွားရတော့မယ်เนาะနမေကျော်ကဘာကျော်အဆူတော်ကြီးဂျင်ဘရစ်ဘလို့ဆိုခဲ့လေ This world is not my home ဒီကဘာကြီးကကျွန်တော်နေရမယ်ထာဝရအိမ်မဟုတ်ဘူးတဲ့ထာဝရအိမ်မဟုတ်တဲ့ကဘာကြီးမှာเนาะဂျင်ဘရစ်ကအဲ့တချင်းလေးကိုဆိုးဆိုးကဘာပတ်ဆိုရင်းနဲ့လေမြန်ပြတ်ကြပြီးတော့သူလဲเนาะသူလဲခရစ်တော်နဲ့အိပ်ပျော်သွားတယ်เนาะထာဝရအိမ်မဟုတ်ဘူးဒီကဘာကြီးကကျွန်တော်တို့အတွက်ဘုရားရှင်ပြင်ဆင်ထားတဲ့ထာဝရအိမ်တော်ကိုကျွန်တော်တို့ထွက်ခွာရတော့မယ်ဒါကြောင့်ဒီနေ့ပွဲတော်မင်္ဂလာဝင်တဲ့အခါမှာကျွန်တော်တို့မမေ့ပါနဲ့ဒီအပြစ်ကဘာเนาะအီဂျစ်တိုင်းပြည်ကနေကျွံဘွားကနေဒီကဘာကြီးကနေဘုရားကျွန်တော်တို့မကြမီသူကျွန်တော်တို့နဲ့အတူတူစံစာတော်မှာဖော်ပြထားပါတယ်မင်းတို့နဲ့အတူငါပြန်ပြီးတော့ပွဲတော်မင်္ဂလာကိုပြန်စားခြင်းပြီဒီနေ့ဘုရားရှင်ဟာအမြန်ဆုံးပြန်လာခြင်းပြီကျော်တို့သူ့အိမ်တော်ကိုပြန်ခေါ်ခြင်းနေပြီစံစာထဲမှာဂတိတော်ပေါင်းထောင်နေကြည့်ပြီးတော့ရှိပါတယ် I will come again နော်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်1ကနေ3နော်တိတုခန်းကြီး1အငယ်17ကနေ23ထိဖတ်ကြည့်မယ်ဆိုရင် Blessed hope မင်္ဂလာရှိသောမျှော်လင့်ခြင်းဒီနေ့ကျွန်တော်တို့ဒီမျော်လင့်ခြင်းပဲရှိတော့တယ်လောကမှာเนาะမင်္ဂလာရှိသောမျော်လင့်ခြင်းဆိုတာဗါလဲခရစ်တော်ဘုရားကျွန်တော်တို့ပြန်လာပြီးတော့ခေါ်ဆောင်မဲ့ကြွလာခြင်းနည်းရပဲเนาะကျွန်တော်တို့အားလုံးထာဝရအိမ်တော်ပြန်ခေါ်သွားမယ်အဲ့ဒီခါကျရင်တော့ကျွန်တော်တို့ဗီဇာလည်းမလိုတော့ဘူးเนาะ passport လည်းလုပ်စရာမလိုတော့ဘူးထာဝရအိမ်တော်မှာဘုရားကျွန်တော်နဲ့အတူပြန်ပြီးတော့ส่งတွေ့မယ်အဲ့ဒီချိန်မှာကောင်းကင်တကားဝါနေဘုရားကြိုးစိုးပြီးတော့ပွဲတော်ကြီးเนาะပွဲတော်မင်္ဂလာကိုခရစ်တော်ဘုရားကိုယ်တိုင်ပြီးမယ်
နော်စပွဲအရှိကြီးမျက်စိတဆုံးတွေ့ရမယ်အဲ့ဒီအိမ်တော်ကိုလဲတမန်ကျမ်းစာကိုရေးသားခဲ့တဲ့တမန်တော်တွေတပည့်တော်တွေမှာရှင်ပေါလုတမန်တော်ကြီးရှင်ပေါလုသူယူပိုင်ရောအပြင်သူ့ကိုဘုရားဖော်ပြခဲ့ပြီးပြီကောင်းကင်နိုင်ငံသူတွေ့ခဲ့ပြီးပြီရှင်ယောဟန်ကလည်းအငယ်ဆုံးတပည့်တော်ဗျာဒိကျမ်းကိုရေးခဲ့တဲ့ရှင်ယောဟန်ကိုယ်တိုင်ဗျာဒိကျမ်းခန်း27မှာ၄တောက်စတုယံမြို့တော်ကြီးကြောင်းမြေရဏာခုနှစ်မျိုးနဲ့အုံမြင့်ချထားတယ်ဘီလာမြေတို့သဲတို့အုတ်တို့တကူမှမပေါအောင်ကပေါမှာတန်ဖို့အရှိဆုံးကြောင်းမြေရဏာခုနှစ်မျိုးနဲ့အုံမြင့်ချထားတယ်နော်လမ်းကဆိုလို့ရှိရင်ဘာလမ်းလဲရွှေစင်ရွှေစင်နော်ဒီနေ့ရွှေကိုတိတ်တန်မိုးထားကြတယ်လူတွေမင်းကလေးဆိုရင်ဒီမှာနရွက်မှာအိုးလှုပ်လိုက်တာအဲလမ်းလျှောက်လို့ရှိရင်တခါတည်းနော်ဒီရွှေကိုတိတ်တန်မိုးထားကြတယ်တချို့ဆိုလို့ရှိရင်ရန်ကုန်မြို့မှာဆိုရင်ခါတည်း6တောက်မှတော့မှရွှေဂျိုးလေးတွေအတန်အောင်မြောင်ခေါင်းလုံးလေးလှုပ်ထားသေးတယ်နော်ဒေါက်ဖနက်ကလည်း6လက်မလောက်ဟာတခါတည်းရှောက်ပြတယ်နော်ဘောင်းဘီလေးကလည်းတူတူလေးနဲ့ရွှေကျိုးလေးကိုတွေ့အောင်ရွှေကိုတိတ်တံမိုးထားတယ်အဲ့ဒီခါကျရင်တော့ကျွန်တော်တို့ရွှေကိုဘယ်သူမှမက်တော့မှမဟုတ်တော့ပါလေလမ်းလျှောက်နေရတာ哦ရွှေလမ်းပေါ်မှာလျှောက်နေရတာတကားကိုတော့ကျိုးနဲ့လည်းမလုပ်ဘူးပလဲပြားကြီးတွေနဲ့တကက်တံမိုးရှိတဲ့ပလဲပြားကြီးတွေနဲ့ဒါရှင်ဟောယောဟန်ကိုတိုင်ဗျာဒိကျမ်းခန်း27မှာသူတိတိကျကျဖော်ပြထားတယ်ဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီရွှေငွေရနာထိန်တောက်နေတဲ့ကောင်းကင်ရွှေမြို့တော်မှာထာဝရအိမ်တော်မှာဘုရားကကျွန်တော်တို့ပြန်လာခေါ်တော့မယ်ပွဲတော်ကြီးစပွဲအရှိပြည့်ရန်ကုန်မှာကျွန်တော်သမီးကြီးကအစားသမားနော်သူ့ကိုယ်လုံးကကျွန်တော်နဲ့တော်မှာဝါသေးတယ်နော်သူကဘယ်လိုပြောလဲဆိုတော့အဖေကောင်းကင်နိုင်ငံမြန်မြန်ရောက်ချင်ပြီဘာကြောင့်လဲပန်းသီးတွေအားဈေးကြီးတယ်ကောင်းကင်နိုင်ငံမှာဆိုရင်တော့အလကားနော်ဟာကြိုက်တဲ့အသီးကိုခူးစားခူးစရာတော့မလိုဘုရားကယေရှုခရစ်ကကျွန်တော်တို့ဇပွဲရှိကြီးမှာပြင်ထားပေးမယ်เนาะပြင်ထားပေးမယ်ကျွန်တော်အနေနဲ့စင်ကာပူတို့ဟောင်ကောင်တို့ရောက်တဲ့အခါမှာကျွန်တော်ဘာတောင်းစားလဲဆိုတော့ကျွန်တော်ရဲ့မိဘတွေညီကိုမောင်နှမတွေကိုကျွန်တော်ကိုစပစ်သီးဝယ်ကြွေးပါကျွန်တော်ဣသရေလလာတဲ့စပစ်သီးစားခြင်းနဲ့အလုံးကြီးကြီးဆိုတော့အထဲမှာအစီတောင်မပါဘူးကြိုက်လိုက်လို့ရှိရင်ရွှေဆိုအရှိရထိုင်နေတဲ့လူနှစ်ယောက်တန်းသုံးတန်းလောက်တော့အေးဆင်သွားမယ်နော်အဲ့ဒီစပစ်သီးကိုရန်ကုန်မှာတစ်ခါမှမစားဘူးဒီရောက်မှပဲစားမှုတယ်ဒါကြောင့်မလို့အဲ့ဒီစပစ်သီးလဲစားရမယ်ဆိုတော့ကျွန်တော်တမီးကတော့ခရစ်တော်မြန်မြန်ကြွလာရင်တားကြတော့အဖေခရစ်တော်မြန်မြန်ကြွလာရင်ကောင်းမယ်တဲ့ဘာကြောင့်လဲစာမွေးဝဲမဖြေကျင်တော့ဘူးတဲ့စာကြည့်ရတာစိတ်ညစ်တယ်တဲ့နော်သူစာကြည့်ရတာရမ်းစိတ်ညစ်တယ်။ဒါကြောင့်မလို့ခရစ်တော်မြန်မြန်ကြွလာလို့ရှင်။ဟာတဲ့။ထာဝရအိမ်တော်မှာနော်စာကြည့်စရာမလိုတော့ဘူး။ခရစ်တော်ဘုရားကိုယ်တိုင်ကျွန်တော်တို့ကျမ်းစာသင်ပေးမယ်။တရားဟောပေးမယ်။ကယ်တင်ခြင်းနဲ့ပတ်သက်တဲ့သတင်းစကားတွေဆက်ပြီးတော့ကျွန်တော်တို့ကြားရမယ်။ဒါကြောင့်မလို့အဲ့ဒီအိမ်တော်ကိုအားလုံးရောက်ရှိပြီးတော့အတူတကွပျော်ရွှင်စွာနဲ့မကြမီနော် in a little while မကြမီကာလမှာပြန်ပြီးတော့ကျွန်တော်တို့တွေ့ဆုံကြပါစို့ကျွန်တော်နဲ့ကျွန်တော်ဇနီးကျွန်တော်ယောက်ခမကြီးเนาะကျွန်တော်တောက်ကြနေဆိုရင်ကျွန်တော်တို့ကတော့မြန်မာပြည်ကိုတာဝန်နဲ့ဝတ္တရားရပြန်ရတော့မယ်ဒီမှာနေချင်တော့လည်းနေလို့မရတော့ဘူးဒါကြောင့်မလို့တာဝန်နဲ့ဝတ္တရားရပြန်ရမယ်မြန်မာပြည်ရောက်လို့ရှိရင်လည်းဟိုမှာမင်္ဂလာဆောင်မဲ့လူပြိုကြီးအပြိုကြီးတွေကလည်းစောင့်နေတယ်เนาะလက်ထပ်ပွဲနှစ်ပွဲသွားကျင်းပပေးအောင်မယ်ဒါကြောင့်မလို့ဒီနေ့ပွဲတော်မူခင်မှာကျွန်တော်အနေနဲ့အဓိကပြောချင်တဲ့အကြောင်းအရာလေးကတော့ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းရှိစေကြလော Jesus ရဲ့ mind ကျွန်တော်အားလုံးအရောက်တိုင်းခံယူနိုင်ကြပါစေလို့မေတ္တာပို့သရင်ညှိကုံချလိုက်ပါတယ်အရောက်စီတိုင်းပေါ်မှာဘုရားရှင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများတူလောင်းချပေးပါစေကျေးဇူး